ပရိသတ်တို့ရေမင်္ဂလာပါဗျာဇာလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလို့လာပြီဖြစ်ပါတယ်အခုတစ်ခေါက်တင်ဆက်ပေးမယ့်ဇာလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ကတော့ပုံမှန်တင်ဆက်သူမျိုးတီဟာကိုဖြစ်ပါတယ်ခင်ဗျာအချိန်ကာလအပြင်2019ခုနှစ်ဩဂတ်စ်လ1ရက်နေ့နေ့လယ်7နာရီခန့်မန္တလေးမြို့အောင်မြင်သာသံမြို့နယ်အကွက်130နှစ်မြအရာတော်ရက်ွက်တွင်မှရှိတဲ့ဥပိုလ်ကြီးနဲ့ထောဆန်းဟီရိုရဲ့နေအိမ်ခြံဝန်းတွင်သို့ထီအောင်ချသူကိုမြောက်ဦးတယောက်စပိန်လင်းတစည်းနဲ့အားရဝမ်းသာအော်ဟစ်ပြီးတော့ဝင်လာခဲ့ပါတယ်အမကြီးအမတီလားခမတီပေါက်တယ်ဗျစူကြီးတော့မဟုတ်ဘူးဒါပေမဲ့မနှဲဘူးနော်သိန်း90တောင်ပေါက်တယ်ဗျအိမ်ထဲမှာဟင်းအုပ်ပြန်တွင်းနေတဲ့ဥပိုလ်ကြီးနဲ့ထောဆန်းဟီရဲ့သမီးမတီလားကတီတဲ့ကောင်လေးရဲ့အော်တာကြောင့်ဝမ်းမြောက်ဝမ်းသာနဲ့မိဖို့ကြောင့်နောက်ဖေးကနေအပြီးလေးထွက်လာရှာပါတယ်။လက်ထဲမှာလည်းဟင်းကန့်စုံကြီးတစ်ချောင်းကိုကင်လေးရပါ။မတ်တီရာတရားဝမ်းသာလုံးလုံးကတုံကရင်ဖြစ်နေရှာပါတယ်။မတ်တီရာခမမယုံရဲ့ယုံရဲ့ဖြစ်နေဟန်နဲ့ဟဲ့တကယ်လား။နင်အသေးချာရောအဲ့စိတ်ကြည့်ပြီးပြီလား။ငါရင်းနေတော့တုံနေဟဲ့။တေးကြပါတယ်အမရဲ့။ကျွန်တော်အမကိုရောင်းသွားတဲ့မင်္ဂလာဆုံးတဲ့ဆယ်ဆောင်တွေကနေပေါက်တာဗျာ။ကဲအမထီလက်မှတ်တော်ယူလိုက်။ကျွန်တော်မှထီပေါက်စင်ပါခဲ့တယ်။ရက်ကွက်ဆိုတော့တိန်နဲ့တိန်ဝင်းနေရတို့အော်ဒရိုင်းလို့သာချားပါတယ်။အရှိဘအိမ်နောက်ဘအိမ်ဆိုတာအတန်ကျဲကျဲပြောရင်အတိုင်းသာကြားရတာမျိုး။ထီအောင်နဲ့ကိုမြောက်ဦးရဲ့အတန်ကျဲကျဲကြောင့်အိမ်နီးနှားချင်းတွေကပါမှတ်တည်တာထီပေါက်တယ်ဆိုတဲ့မင်္ဂလာသတင်းကိုကြားသွားကြပြီးဝမ်းသာအားရပြေးလာကြပါတယ်။ကိုမြောက်ဦးဆိုတာကဆောင်းပေါကိုလက်တုံးလေးပေါ်တင်ပြီးတော့မတိတာတို့ရက်ကွက်တွဲမှာလှဲ့လေရောင်းချတဲ့တီတဲဖြစ်ပါတယ်။မတိတာကထီလက်မှာထိုးပြီးတာအိမ်ပေါ်ထဲမှာရှိတဲ့ဖះเจ้าဆောင်ရှိကစွန်တော်ပကံအောက်မှာထားနေကြဆိုတော့အထွေထူးရှာနေစရာမလိုပါ။အိမ်ပေါ်ပြစ်တက်ပြီးဖះเจ้าဆောင်ကထီလက်မှာတွေယူချလာခဲ့ပါတယ်။သူ့လက်ထဲမှာဆယ်ဆောင်တွဲရော၊ငါးဆောင်တွဲရောပလတ်စတစ်နဲ့ထည့်ထားတဲ့ထီလက်မှာတွဲတွေက၄-၅ခုမကချင်။မတိတာတရားကိုမြောက်ဦးရဲ့ထီတုံးနဲ့တင်ထိုးတာမဟုတ်ပါ။ညောင်မင်းသေးနာကထီဆိုင်မှာလဲထိုးတယ်။ဈေးချိုသွားရင်လဲထိုးပါလေ။အဲ့ဒီတော့ထီလက်မှတ်တွေကများနေတယ်။ထီရောက်တဲ့ကိုမြောက်ဦးကသူ့ရောက်တဲ့ထီကိုသူမှတ်မိတာမို့မှတ်တီရာလက်ထဲကသိန်း90ပေါက်တဲ့ထီလက်မှတ်ကိုရွေးယူလိုက်ပြီးထီပေါက်စင်ကပေါက်ကနန်းနဲ့တိုက်စစ်ပြသွားပါလေ။ဒီမာလေးအမရဲ့ကကြီးခငယ်865865ဟာဟာသိန်း90ပေါက်ကနဲအစ်စ်ပါဗျာအသေးစားကြည့်ယော့မတိတာတရားဝမ်းသာစိတ်လို့ရှားစွာထားအောင်ပါတော့တယ်ဟဲဟုတ်တယ်ဟုတ်တယ်တော့အမေရေအမေတမီးတော်ထီပေါက်ပြီအမေရေဝမ်းသာလိုက်တာတော့မတိတာရဲ့အပြောကသူ့အမေရောအဖေကိုပါကူဆက်သွားပါတယ်အိမ်ထဲကိုရောက်လာကြတဲ့အိမ်နေချင်းတချို့ကလည်းမတိတာကိုအားကျသလိုမျက်နှာပေးနေကြည့်ပြီးပြောနေကြပါတယ်အိမ်နေချင်းဖြစ်တဲ့မချိုပြုံးကမတိတာကိုဟဲ့နေယောက်ျားကိုဖုန်းဆက်ပြောလိုက်အောင်လေဒါမှဝမ်းသာအားရပြေးလာမှာပေါ့မတိတာရဲ့ယောက်ျားကကျောင်းဖယ်ရီကမောင်းပါတယ်ဒီချင်းဆိုအိမ်ပြန်မလာတတ်သေးပါနေလေသာထမင်းစားချိန်နီးမှပြန်လာတတ်ပါလေမတိတာဖုန်းဆက်တော့သူ့ယောက်ျားကိုတန်းထုတ်ကမယုံသေးစပီကာဖွင့်လာတာမို့ဘေးကလူတွေဝိုင်းပြောမှယုံပါတယ်ဟုတ်လားအေးအဲ့ဒါဆိုငါဝိမနေတော့ဘူးအိမ်ကိုတန်းမောင်းလာခဲ့မှမိမကြီးကိုတန်းထိုးရဲ့အတန်းကလည်းတုံတုံရင်ရင်အပြောကြောင့်ဖြစ်မယ်ထင်ပါတယ်ပြောမှာပေါ့သူတို့လင်မယာတင်းတစ်ပိုင်းစီးပွားရေးကအဆင်မပြေဘူးလေစားကြွေးရောကားအင်ဂျင်ကိုင်တုံးကချိန်ကထားတာတွေရောဆိုငွေစလေး9သိန်းလောက်ကျွေးတင်နေပါလေတာကြီးကတက်ကတူတက်နေပြီအဲ့ဒီတော့ကုန်ကျစရိတ်ကနည်းမှမနည်းပါမတိတာရဲ့စိတ်ထဲမှာအိမ်မှာတန်ကားတွေကိုဆုံးကတ်ချင်နေတာကြာပြီအခုတော့ဆုံးနေမကသင်္ကန်းရောက်ဝတ္ထုငွေပါကတ်လူနိုင်ပြီဖြစ်ပါလေပြီးတော့မတိသားရဲ့စိတ်ထဲမှာဖះဆောင်ဖူခီးထွက်ချင်နေတာကြာပါပြီအခုတော့သူ့ရဲ့ဆန္ဒတွေတစ်လုံးတစ်ဝါတည်းပြည့်ပြီလို့ဆိုရမှာဖြစ်ပါလေတာကြီးကဖေကြီးရဲ့ဖယ်ရီကားနဲ့မလိုက်ချင်းသူ့ဘာသာဆိုင်ကနဲ့တည်တံ့ကြောင်းသွားချင်တယ်လို့ဆိုပါလေအဲ့ဒီတော့ဆိုင်ကဝတ်ပေးဖို့ကိုလည်းမကြာခဏပူဇော်နေရတယ်ကိုဝမ်းနာကိုသာတိဆိုတဲ့အတိုင်းတာကြီးကိုဝတ်ပေးပါမယ်လို့
ချွေးသိမ့်ထားခဲ့ရပါတယ်။အခုတော့တာကြီးပူစားတဲ့ဆိုင်ကယ်စကူဗီဆိုတာကိုလည်းဝယ်ပေးရမယ်လို့စိတ်ထဲတေးမှတ်ထားလဲပါတယ်။မှတ်သိတာကမြောက်အရာတော်ရက်ကွက်မှာအဖိုးဘွားလက်ထက်ကလေးကနေလာခဲ့တာဆိုတော့အင်းနီချင်းတွေကလည်းရှမ်းဖြစ်လိုက်ပြန်ချက်လိုက်ပါ။အားလုံးကဆွေမျိုးသားချင်းတွေလိုကိုဖြစ်နေကြပြီမဟုတ်ပါလား။အဲဒီတော့ဒီတခါချိန်ထီယိုးစံတော်ချင်းဘုရားတော်ဖူးရင်အနီးပါးကလူတွေကိုလည်းဇီးငင်းခေါ်တော့ရမယ်လို့စဉ်းစားနေပေပါလေ။ဘေးငါအပြူကြီးကလည်းဘုရားဖူးတော်ရင်ငါ့ကိုခေါ်ပါအောင်လို့တဖော့ဖော့ပြောနေတယ်မဟုတ်ပါလား။အကျွေးဆက်ရမရဲ့တားဖြစ်သူတွေဆိုင်ငယ်ဝယ်ပေးရမရဲ့တန်ငါ၁၀ပါးလောက်ကိုစုံနဲ့သင်္ကန်းကတ်လူရမရဲ့နဲ့ဘုရားဖူးထွက်မရဲ့ဆိုတော့သူပေါ်တဲ့ထီစု30ကလောက်မှလောက်ပါမလားတော့မသိနိုင်။မတိရာတရားအတွေ့အေးအဲ့ဒီလိုကပေါ့တိကပေါ့ချာဖြစ်နေစင်မှာထီအောင်နဲ့ကိုမြအုပ်ကကျန်တဲ့90ကအခေရမတူပေမဲ့ကနန်းအောင်လုံးတူတော့တစောင်းကို9သိန်းနှုန်းနဲ့45သိန်းထက်ရအောင်မအမရအဲ့ဒါဆိုအားလုံးပေါင်း300နီးပါးပဲပြောကဲမတိရာမှမပြောရင်ဘသူကပြောအောင်မတယ်လေမတိရာရဲ့မျက်နှာကြီးကတင်ခင်းစင်လို့ပြေဝါတာခွင့်ရတဲ့လာဝင်းကြီးပေါ်မှာရှုံးလဲတောက်ပါနေပါတော့တယ်ทีมบ่อกินเยตะบะอโลลอกก็มาตีดาเดียวไอ้แม่มาเก็บไปอะกูไอ้ไอ้แม่เจ้าก็เผ้อเสียเจ้าหยาตะคูขึ้นลงเนเก็บไปจม่ามัดแต่ไอ้แม่ก็ตะเมียวจีเป้ไต้โกทู้ซั่นเนดีแต่ยวนเนี่ยเปาะๆยะยังแลเช็ดเสียจีตอไอ้ดิโลอซ่ฉีบีมาตีดาเดียวตู้เยไอ้แม่โกเปาะๆบาเลยตู้เยไอ้แม่ก็ญะตะกองยังเฉิงมาตีดาเดียวไอ้เปาะเนี่ยมาတစုံတစ်ယောက်ကလုံနှုံးနေရလို့ခံစားလာရလို့မျက်လုံးကိုဖွင့်ကြည့်လိုက်ပါလေ။ကရင်ချေရင်မှာအသက်10နှစ်ရွယ်ချစ်စရာကလေးငယ်တူကသူ့ချရော့ကိုဆွဲပြီးတော့နှုံးနေခြင်းဖြစ်ပါလေ။ညာဘက်ဆိုပေမဲ့အခန်းတွင်းမှာထူးဆန်းတဲ့အလင်းရောင်တစ်မျိုးကတခန်းလုံးကိုလင်းထိန်နေပါလေ။အလင်းရောင်ကြောင့်မတိရာရဲ့စိတ်ထဲမှာကြောက်စိတ်တော်ဖြစ်မိပါ။အဲ့ဒါပြင်အဲ့ဒီကလေးငယ်ကိုလည်းသူ့မစိတ်ထဲမှာတရင်တနီရှိလာတယ်လို့ခံစားနေမိပါလေ။အဲ့ဒါကြောင့်ကလေးငယ်ကိုအချင်းချင်းနာနာမေးလိုက်ပါတယ်။သားကဘာသူလဲဟင်ကလေးငယ်ကလည်းသူ့အမေကိုချစ်စပွဲပြုံးပြရင်းနဲ့မိမိသားလေးဘာလဲအမှတ်မိတော့ဘူးလားအဲ့ဒီလိုပြောရင်ကလေးငယ်ကသူ့ရဲ့လက်ဖွဲနှစ်ဖက်ကိုထောင်ပြပါတယ်။မတီရာတယောက်အံ့ဩသွားတယ်။ကလေးငယ်ရဲ့လက်နှစ်ဖက်မှာလက်ဖွဲလေးတစ်ခုစီပိုပါနေတာကိုမြင်တွေ့သွားရပါတယ်။ဟင်အပွားလေးမမေ့သားလေးမှန်ပါလေမတိတာမှာလာသားရွယ်ကလေးကဆုံးမသွားတဲ့တားငယ်တယောက်ရှိခဲ့ပူပါလေအဲ့ဒီတားလေးမှာမွေရပါနှလုံးမှာအပေါက်ပါနေလို့86ရက်သားအရွယ်လွန်ခဲ့တဲ့ဆယ်နှစ်ခန့်ကပင်ဆုံးမသွားခဲ့ပြီဖြစ်ပါလေအခုအပွားလေးလိုမတိတာခေါ်ဝေါ်တဲ့အဲ့ဒီကလေးငယ်သားရှိရင်ဆယ်နှစ်သားအရွယ်ပင်ဖြစ်လို့နေခဲ့ပြီမတိတာကရင်ချင်းကကလေးကိုကြည့်ပြီးတော့မျက်လုံးအိမ်ပါမျက်ရည်များဝေ့သေးလာချပါရယ်။ရင်ထဲမှာလဲစုံနေကြေကွဲနေပြီးဝမ်းနည်းသလိုခံစားနေရရှာရယ်။ဒါလီမမေ့ဒါလီမတိရာတယောက်သတိလက်လွတ်နဲ့ကရင်ချေရင်ကကလေးငယ်ရှိရာကိုရှောက်သွားပြီးတော့ပွေ့ဖက်လိုက်ပါရယ်။ကလေးငယ်ကမယုံပါ။အသာတကြီးအဖွေခံပါရယ်။ဒါလီမမေ့စီကိုပြန်လာမလို့လာရင်အချိန်မတိုင်သေးဘူးမမေလာလို့ရတဲ့အခါတမမေတို့စီကိုပြန်လာမှာပါဟင်ဒါဆိုအခုသားကမမေစီကိုဘာလာလောက်တာလဲမမေပြင်သားလေးကိုသတိရရင်လွမ်းနေတော့မယ်မမေတွေမဟုတ်ပါဘူးသားရဲ့မမေပြေလေငါသားလေးကိုသတိရလိုက်တာလို့မကြခဏပြောရှာတယ်သားသိပါတယ်မမေရဲ့သားလေးဖေဖေနဲ့မမေတို့ကိုသတိရပါတယ်အခုသားလာတာကလေမမေစိတ်ဆင်းရဲနေရတာမချိရလို့အကူညီပေးဖို့လာတာပါ။အိုးတားရဲ့မမေတို့ဘာစင်မပြေစာရှိလဲ။အဆင်ပြေပါလေကွယ်။မမေသားလေးတို့နောက်တစ်ပတ်ကြာသာပရိနေကြရင်ရည်စူးပြီးတော့ဆွန်းလောင်းပေးမယ်နော်။တားတို့ရည်စူးဆွန်းလောင်းလို့ပေးမယ်ဆိုလို့ဝမ်းသာပါတယ်မမေ။အော်အဲ့ဒီနေကြရင်လေတားတို့ဆိုပြီးထီထိုးပေးပါလား။ကောင်းပါပြီကွယ်။မမေမပြတ်မကွက်ထိုးလိုက်ပါမယ်။ဒါနဲ့တားကဘာလို့ချင်လို့ထီထိုးတာလဲ။မမေကိုပြောခဲ့ပါဦးတားတော့မဟုတ်ပါဘူးမမေရဲ့မမေတို့တော့ပါမမေအခုတလောကျွေးတင်နေတယ်မဟုတ်လားလာတဲ့အတိုးပေးရဖို့မမေမောနေတာကိုတားမကြည့်ရဘူး
ပြီးတော့ကိုကြီးကိုကြီးကလည်းဆိုင်ကယ်လုပ်ခြင်းနေရဆိုတကယ်လို့များထိပေါက်ခရင်မိမိတို့အဆင်ပြေအောင်လို့ပါမသီရာတယောက်ကလေးကိုပွေးဖက်ထားရင်းကနေမျက်ရည်များတွေ့တွေ့စိတ်ချနေပါလေလိမ္မာတည်ရတဲ့တားငယ်လေးကဘာဖြစ်လို့များအတတ်မရှိခဲ့ရလဲလို့မချစ်တင်ခဲ့ဖြစ်နေရပါလေမမေသားလေးရဲ့မတိရာတရားကလေးကိုတိုးပြီးတော့ပွေဖတ်ထားလိုက်ပါလေတိရာတိရာဘာဖြစ်တာလဲဖဲ့နဲ့ဖဲ့လုံးကြီးကိုပွေဖတ်ပြီးတော့ရှိုင်ငုံနေရတာလေမတိရာကိုခင်မုန်းဖြစ်သူကိုတန်းထုတ်ကလှုံနှိုးလေမှမတိရာတရားအိမ်မက်ကနေနှိုးထလာခြင်းဖြစ်ပါလေသူမနှိုးလာခြင်းမှာဟင်ကျမသားလေးရောကိုကျမသားလေးဘယ်ရောက်သွားလဲ။အော်ငါမေးမှအိမ်မက်မက်နေတာထင်နေ။မင်းသားကအခန်းခွဲဣတာလေးတန်းကျောင်းသားဘဝကလေးကလေကွာ။သူ့ခန်းမှာရှိမှာပေါ့။အိုးမဟုတ်ပါဘူး။သားကြီးကိုပြောတာမဟုတ်ပါဘူး။ကျမသားအပွားလေးကိုပြောတာပါ။ခုတန်းထုံမျက်နှာပြတ်သွားပါလေ။သူ့မေးမရဲ့မျက်နှာကိုအသေးစားစိုက်ကြည့်ပြီးတော့အိမ်မက်မက်နေတာမေးမရဲ့မင်းမစားကဘာလို့ပြောမှန်းတော့ငါမသိဘူးဘလုံးပထွေးနဲ့ပြပြသားကမရှိဘူးလေအဲ့ဒါကြောင့်ငါကလှုပ်နှိုးလိုက်တာဘာလဲမင်းလည်းအပွားလေးကိုအိမ်မက်မက်နေတာလားအဲ့ဒီခါမှာမတ်တီရာတယောက်တပင်းကိုမှုတ်ထုတ်လိုက်ပါတယ်ဟင်းကျမပြင်အိမ်မက်လို့ကိုမထင်ဘူးအကိုရဲ့တကယ်အပြင်မှာတွေ့နေရသလိုပဲဟင်ဒါနဲ့နေပါအောင်ခုနကကျမကိုအကိုကမင်းလည်းအိမ်မက်မက်နေတာလားဆိုတော့ဟုတ်တယ်။ငါလည်းဒီကနေ့မှထူးထူးဆန်းဆန်းငါသာအပွားလေးကိုသတိရပြီးအိမ်မက်မက်နေတာ။အိမ်မက်ထဲမှာအပွားလေးကိုတွေ့လာကို။ဒါကအခုကိုဘာလို့ပြောသွားသေးလဲ။ဒီတခါတပင်းမုတ်ထုတ်သူကကိုတန်းထုတ်ပါ။ဖူကနဲ့တပင်းချအပေးမှာ။မင်းလည်းအသေးသား။အပွားလေးတည်ရတာငါကြောင့်လို့ငါကအမြဲတွေးပြီးစိတ်သောကရောက်ခဲ့ရတာလေ။မှန်ပါလေ။ကိုတန်းထုတ်ကမတိရာအပေါ်လေးကိုကိုဝင်လဲထားရစဉ်ကအမားတစ်ခုကျူးလွန်ခဲ့ပြီပေါ့လေမတိရာကိုဝင်ရှစ်လကျော်ကိုလာနေပါခန့်ညတညမှာကိုတန်းထုတ်တရအပေါင်းသင်းများနဲ့တောက်စားပြီးတော့အိမ်ကိုပြန်လာခဲ့ပါတယ်ရီဝဝင်းနဲ့အနေငယ်မူးနေတဲ့ကိုတန်းထုတ်ကစိုတင်မိမကိုဆိုင်ကန်နောက်မှာတင်ပြီးတော့အိမ်နဲ့မနီမူးဝေးကစတိုးတိုင်တစ်ခုကိုတွားတိုင်စီဘူးဝယ်ရန်မောင်းလာခဲ့ပါတယ်မိမကမနက်မှဝယ်ပါလို့ပြောတော့လည်းမရဒီညတော့ဝယ်မယ်လို့ဆိုကစွတ်ထွက်လာခဲ့ခြင်းဖြစ်ပါတယ်ဖြစ်ချင်တော့သူကဆိုင်ကယ်ကိုလီပါအတင်အိမ်မွေးခွေးတကောင်ကလမ်းကိုဖြန့်ကူးနေတွေ့ကခွေးကိုဝင်တိုက်မိတော့ပါတယ်။အဲ့ဒီတော့လက်ကင်ကိုမထိနိုင်ဆိုင်ကယ်မှာပြစ်စလက်ခတ်လဲပါတော့တယ်။နောက်ကကိုဝင်ဆောင်မိခင်ပါဆိုင်ကယ်ဘောကပြုတ်ကျတော့တယ်။အနီးပါကလူများကဝိုင်းဝန်းကူညီကြပါတယ်။တော်သေးတယ်လို့ဆိုရမလား။လင်မယားနေအောင်စလုံးကြီးကြီးမားမားတန်ရမရခဲ့ကြပါ။သို့တော်လေကိုဝင်ဆောင်မိခင်ဖြစ်သူမှာအလုံးမင်းထိတ်လန့်သွားကြရပါလေ။မတိရာခင်ဗျာနောက်တစ်နေ့ထိနေလို့ထိုင်လို့မကောင်းတော့ပါ။အဲဒါကြောင့်လူကြီးတွေကလက်ရှိကိုဝင်အပ်ထားတဲ့သားဖမီးရဲ့ဆရာမကြီးဆိုင်ကိုပြောကြည့်ဖို့အကြံပေးခဲ့ကြပါလေ။ဆရာမကြီးကတမန်ရိုက်ကြည့်ခိုင်းတယ်။ကိုဝင်ရဲ့အနေအထားကိုစစ်ဆေးကြည့်ပါလေ။သားဖမီးရဲ့အထူးကိုသမတော်ကြီးဒေါက်တာဒေါခင်ဝင်းကြီးကတမန်ကိုစစ်ဆေးပြီးတော့မတိရာရောကိုဝင်အနေအထားပါစိုးရိမ်စရာမရှိတော့လေ။ဒီလိုဆိုင်မှာဆိုင်ငယ်မစည်းတင်မှုလို့အကြံပေးပါတယ်။သို့တော်လည်းချွင်းချံအနေနဲ့တရေသားလောက်မှာတော့နိုင်ငယ်ထိခိုက်သွားနိုင်လို့ခရူးဆိုင်ကြရန်မှာလိုက်ပါတယ်။အထူးသဖြင့်တော့ထိုင်လန်ဆရာများနောက်တစ်ချိန်ထပ်ပြီးမဖြစ်စေရန်ပုံပုံခရူးဆိုင်စေခြင်းပါလေလို့ဆရာမကြီးကဆိုပါတယ်။အဲ့ဒီထိုင်လန်ဆရာဆိုင်ငယ်အက်ဆီဒန့်ဖြစ်ပျက်ကြောင်းမွေးလာတဲ့ကလေးငယ်လက်ပွားလေးမှာမွေးရပါနှလုံးမှာအပေါက်သုံးပေါက်ပါလာခြင်းဖြစ်လေမလားလို့ကိုတန်းထုတ်ကသူ့ကိုယ်သူအမြဲတမ်းပြစ်တင်နေရှိပါတယ်။လင်မယားနေအောင်စလုံးကတားငယ်လေးပေါ်မှာ86ရက်သားချစ်ခွင်ကျင်လာခွင့်ပြူစုခွင့်ရခဲ့ပေမဲ့လေအခုထိတိုင်ချစ်တွေကရော့သွားခြင်းမရှိကြသေးပါအမြဲတမ်းလိုလိုလွမ်းစွသတိရနေကြသေးပင်ဖြစ်ပါလေအပေါ်လေးရဲ့မွေးနေ့ဖြစ်တဲ့ကြာသာပရိနိဗ္ဗာန်သူတို့လင်မယားကအပေါ်လေးကိုယူစုကဆွမ်းကန်တန်ဃာတော်များကိုမနှက်စောစောထပြီးဆုံးနှောင်းလေးရှိကြပါလေဆယ်နှစ်တန်ခဲ့ပြီဒီနေ့ထိတည့်ရမှာမပြတ်ကြသေးပါမိုးရွာနေပူပူအဲ့ဒီတည့်ရမှာတော့တော်တော်ဝရိယအားဆိုင်ပြီးချက်ပြုတ်လူရန်းနေရှိကြပါလေ။ဟိုတန်းထုတ်ရဲ့အိမ်မက်ထဲမှာမတ်တီတာလိုတော့ထိမထိုးခိုင်းပါ။
ကိုတန်းထိုးအိတ်နေစဉ်သူ့ရဲ့လမ်းမပေါ်ကိုကောင်းမီလျက်အပွားလေးကပြုံးပြုံးကြီးစိုက်ကြည့်နေတယ်လို့ဆိုပါတယ်အပွားလေးကသူ့အဖေကိုဖေဖေတားတော့စိတ်ဆင်းရဲမနေပါနဲ့တော့ဖေဖေကြောင့်ဖြစ်ရတာမဟုတ်ပါဘူးတားဘွားနဲ့တားကြောင်ကဒီလိုပဲပါလာတော့တားရဲ့တီလာရှိသလောက်လေးပဲဖေဖေမေမေတို့စီမှာတားလာနိုင်ခွင့်ရခဲ့တဲ့သဘောပါဖေဖေကြောင့်ဆိုပြီးစနေလုံးလုံးစိတ်ဆင်းရဲနေရတာတွေမိဖျောက်ပြစ်လိုက်ပါတော့နော်ဒီတခါဖေဖေတို့စီကိုတောက်လာခွင့်ရရင်ကျမ်းမာပြီးတန်ဆောင်းနေကလေးဖြစ်နေလာခဲ့ပါမယ်ဖေဖေခွင့်ပြုမှာမဟုတ်လားကိုတန်းတို့တရားအိမ်မက်ထဲမှာတောင်းငယ်ပွားလေးကိုကောင်းကျင်ပြလိုက်တာကိုတော့ကောင်းစွာအမှတ်မိနေပါလေတောင်းငယ်လေးကလည်းကြည်နက်စွာပဲသူ့ရဲ့နှဖူးပြင်ပေါ်ကိုမှုံမွေးပေးကပျောက်ကွယ်သွားခဲ့ပါတယ်လို့ဆိုပါလေပြောရမယ်ဆိုရင်တော့သူတို့လင်မန်းရောက်လုံးရဲ့အိမ်မက်တွေမှာတောင်းငယ်ပွားလေးကြောင်းမူသားတိုက်ဆိုင်စွာမှတ်ခဲ့ကြခြင်းဖြစ်ပါလေနောက်တစ်ခုထူးဆန်းတာကနမိတ်ပုံများဖြစ်ပါတယ်ပထမနမိတ်ပုံကခြေသေးကိုမြအူးကသူတို့ရကွက်ထဲထီးလက်ရောင်းစဉ်သုံးလရဲ့သက်တိုင်မတ်တီရာတို့နေအိမ်ရှိကိုရောက်တိုင်းရှင်းနာလေးရှိခြင်းဖြစ်ပါတယ်ခါရင်ဆိုသူကအဲ့ဒီအိမ်ရှိမှာရပ်ပြီးမရောက်ပါမတ်တီရာကမောင်လေးအိမ်ရှိမှာနားပြီးထီအောင်မယ်ဆိုရင်ကက်ဆက်ကိုအတန်တိုးတိုးလေးဖွင့်ပေးပါကွယ်အမဖေကကျမ်းမာရေးမကောင်းလို့ပါအဲ့ဒီလိုပြောထားသဖြင့်ရှင်းနာလေးမရှိပါကိုမြအုပ်တယောက်အရွယ်တိုက်တာလည်းမဟုတ်မတိတာတို့အင်ရှိကိုရောက်ရင်သူ့နားတဲ့ကလေးတယောက်ကခဏနေပါဦးထီလို့ခြင်းလို့အဲ့ဒီလိုအတန်ကိုနှစုံတစ်ပြားချရပြီးလူကိုမတွေ့ရတာကြောင့်ရှာဖွေနေခြင်းဖြစ်ပါတယ်လေးရမြောင်းနေမှာလားသူလည်းသိမမှတ်မီမတိတာကသူ့ရဲ့ထီတုံးနှဲရှိရာကိုဆိုက်ဆိုက်မြဲ့မြဲ့ကြီးပေါက်ချလာပြီရှစ်ချောင်းနဲ့စားတဲ့ထီတွဲလေးမပါဘူးလားမောင်လေးအဲ့ဒီလိုမေးတော့ကိုမြောက်ဥခါလေးခြေဆွဲထားတဲ့ထီလက်မှတ်တွေကနေရှစ်ချောင်းနဲ့စားတဲ့ကနန်းကိုရှာဖွေတဲ့အခါဆယ်ဆောင်တဲ့တွဲသားကျန်တော့ကြောင်းတွေ့ရပါတယ်အဲ့ဒီတခုရဲကျန်နေတဲ့ကကြီးကငယ်ရှစ်ချောင်းကရှစ်ချောင်းကမင်္ဂလာဆောင်တဲ့ထီဆယ်ဆောင်တွဲကိုမတ်တီတာကိုပြလိုက်ရဟဲ့လိုချင်တဲ့ကနန်းကိုကွက်တည်ရတာပါလားအမဒါလေးယူလိုက်တော့မယ်နော်မောင်လေးမတိတာကသူ့သားငယ်လေး86ရက်နဲ့ဆုံးမသွားတာကိုအမှတ်ထားပြီးတော့86အစပါတဲ့ထီလက်မှတ်ကိုရလိုခြင်းဖြစ်ပါလေအခုတော့သားလေးကခြေသာပရိသားဆိုတော့865ကွက်တီပင်ဖြစ်နေတယ်လို့အဲ့ဒီလိုပြောလက်ခြင်းဖြစ်လိမ့်မယ်ထီထိုးပြီးတော့လေထူးခြားမှုတွေထပ်ပြီးဖြစ်ခဲ့ပါလေကိုတန်းထိုးတယောက်ခီးထွက်ရကနေဝယ်ယူလာတဲ့ငချင်တုပ်ကရေခဲတရာနဲ့ထိထားတော့လေလောက်များတဖွာဖွာချခြင်းနဆွဲထားတဲ့အုံးလေးကအညွတ်အညောင်များထွက်ပေါ်လာခြင်းပုံမှန်300လောက်သာခန်းတဲ့ဖះပေါ်နေကညှို့နဲ့မသွားပဲရှိခြင်းအဲ့ဒီလိုနမိတ်တွေပြင်သူတို့လင်များမှလည်းကောင်းမွန်တဲ့အကျိုးဆက်များစတင်ဖြစ်ထွန်းလာခဲ့ပါလေကိုတန်ထိုးကသူ့သားအပွားလေးကိုအိမ်မက်မှတ်ပြီးကြတဲ့ကအရက်သေးတာမတော့စားတော့ခြင်းမတည်တာတယောက်လည်းအခုရပိုင်းစိတ်ကြည်လွင်ရှင်ပြနေခြင်းနာတာရှိယောဂတဲ့ဖြစ်နေတဲ့မတည်တာရဲ့ဖခင်ဥပ္ပိုလ်ကြီးလေအထူးပင်တသက်ကောင်းမွန်လာခြင်းအဲဒီလိုနမိတ်ပုံများစတဲ့ထူးခြားသောပြတာပြီးတဲ့နောက်ဩဂတ်လ၁ရက်နေ့မှာ၎င်းတို့ထံကိုထိပေါက်တဲ့မင်္ဂလာသတင်းကောင်းဝင်လာခြင်းပင်ဖြစ်ပါတယ်အဲဒီနောက်မှာတော့မတ်တီရာပေးထားတဲ့ခရီးတိုင်အိနေဂျင်တွေကို၎င်းတို့လင်မယားဖျားဖို့ထွက်တဲ့အခါဇေယင်းခေါ်ဆောင်သွားခဲ့ပါတယ်ဖျားဖို့ခီးထွက်မဲ့စနေနေ့ညမတိုင်မီတောက်ကြနေ့ညမှာမတ်တီရာတယောက်အိမ်မက်တစ်ခုထပ်ပြီးမြင်မှတ်ပြပါတယ်အမေတို့ဖျားဖို့ထွက်ရင်တားကိုခေါ်ပါအောင်နော်အဲ့ဒီလိုတားငယ်အပွားလေးကပူဇော်ခြင်းဖြစ်ပါလေခီးထွက်မှညနေမှာမတ်တီတာကတားငယ်အပွားလေးရဲ့တလားသားရွယ်ကတပ်ပုံလေးကိုမှတ်မှတ်ရရယူလိုက်ပြီးတော့တားကမေမေနဲ့တူရှေ့ကမ်းမှာလာထိုင်တော့တာမေမေတို့ကားတူတူစီးရအောင်ထို့သောပြောကတားငယ်ရဲ့တပ်ပုံလေးကိုသူမရဲ့လက်ကန်အိတ်ထဲထည့်ပြီးတော့ခေါ်တဲ့ဟန်ပြုခဲ့ပါလေစနေနေ့ညပိုင်းဖျားဖို့သွားတော့ထုံးစံအတိုင်းကားပေါ်လိုက်မဲ့လူစီးရင်စကြပါရယ်မြန်မာတို့ရဲ့စိတ်ဆွဲမှာကိုယောက်ခီးမထွက်စကောင်းလို့ယူဆွဲရှိကြပါရယ်အရှိပဲအင်ကအသက်50ခန့်အရွယ်ရှိတဲ့တော်ချိုပြုံးနေသူ့ညမမင်းမြင့်ဝင်မတ်တီသားရဲ့ညမဝန်ကွယ်တော်ဆက်သူအမတ်လေကိုတန်းထူရဲ့မိတ်ဆွေလူသူတော်ကိုတိမြင်တရကော်ထဲနေသူများဖြစ်တဲ့ဒေါ်တန်းတန်းဒေါ်ချင်းတန်နာဦးတိတ်တိတ်ပေါင်း၈ယောက်ဖြစ်ပါရယ်သူတို့လင်မယားရောက်ဆိုဆေးရောက်ဖြစ်လေဒါပေမဲ့မတိရာကလူကြီးတွတ်တဲ့အခါမှာ
12ယောက်လို့ရေးထွက်ပါတယ်။ဘာကြောင့်လဲဆိုတော့သူတို့သားလေးအပွားလေးပါပါလာတယ်လို့မှတ်ယူထားတာကြောင့်ဖြစ်ပါတယ်။လိုက်ထရကားပေါ်မှာအဝတ်စားအိတ်များ၊စာအုပ်စားခွက်များ၊နှစ်ရက်သုံးရက်အထားခံတဲ့အကြော်လော်များအချင်ပေါင်းဖြောရီကော်ဖီတို့နဲ့ဆုံလင်းလာပါတယ်။သို့တော်လည်းနောက်ခန်းကခြေပြောလာသည့်ဖြစ်ရာလိုက်ပါသူရှေ့ရောက်တော့ချောင်းချောင်းကြည့်ကြည့်ပင်အဝတ်စားအိတ်တွေကိုကားရဲ့ခေါင်းပေါ်ချက်ချန်လို့ခေါ်တဲ့အမိုးခဲပေါ်တင်ထားတာကြောင့်နောက်ခန်းကမချက်ပါပြာဘူးမထွက်ခင်300ခန့်အလိုကလေးကကိုသန်းထုတ်ကသူ့ရဲ့လိုက်ထရကားရဲ့ကြံ့ခိုင်မှုကိုစစ်ဆေးထားပြီးဖြစ်ပါတယ်။ကားတာယာလေးလုံးလုံးမှလည်းအစ်စ်ဖြစ်လို့ဘိန်းပေါက်တဲ့ဒုက္ခကိုပူစရာမလိုပါ။အင်ဂျင်ဝိုင်း၊ဂီယာဝိုင်း၊ဖရိတ်စီ၊ပါဝါစီအကုန်စစ်ဆေးပြီးတော့လဲတင်တာလဲဖြည့်တင်တာဖြစ်ပါတယ်။ကားရှိမိကြီးပြင်အပူဆောင်နှင်းခွဲမိတလုံးနဲ့ထပ်မံတက်ဆင်ထားတယ်။ဝါရင်ပိုင်းကိုလည်းဆိုင်မှာစိတ်တိုင်းကြစစ်ဆေးပြီးဖြစ်ပါတယ်။အဲ့ဒါကြောင့်ကားနဲ့ပတ်သက်လို့ပူဇော်မလို့တော့ပါအဲ့ဒီလိုနဲ့သူတို့ဖျားဖို့ကားလေးကညနေ6နာရီခန့်မှာမန္တလေးမြို့ကနေစတင်ထွက်လာခဲ့ပါတော့တယ်မိတီလာတိုးကေကိုရောက်တော့ည7နာရီ40မိနစ်ရှိလို့နေပြီဖြစ်တယ်မန္တလေးအမှတ်285တိုးကေကိုဖြတ်ပြီးတော့ရင်ရနာစကန်းသို့ဝင်ခဲ့ကြပါတယ်ကားပေါ်ပါလာသူများကစားတော့ဆိုင်တွေကိုဝင်ကြတယ်အပူအေးတောက်ကြတယ်အပေါ်အပေါ်တောက်ကြတယ်ချင်းကြောင်လက်ဆန်းအနေနဲ့အကျော်ချီများပြေရော့တော့အောင်လမ်းလျှောက်ကြတယ်။ကားနောက်ခန်းကဆီလာသူတွေကအချင်းချင်းတဟိဟိတဟာဟာနဲ့စကားတွေကိုအော်ကြီးဟစ်ကျပြောနေကြပါလေ။ကိုတန်းထုတ်ကရေရနော့စကန်အထွက်ဘောက်ကစီတိုင်းမှာစီဖြစ်တယ်။ရေတိုင်ကြီးတွေကိုရေဖြစ်တယ်။အဲ့ဒီလိုနဲ့နိုင်ရွက်နီးပါးလောက်ကြာသွားပါလေ။မေတီလာရေရနော့စကန်ကနေပြန်ထွက်တော့အချိန်ကည9နာရီမိနစ်20ရှိလို့နေပြီ။ဖျားဘူးလိုက်ထွက်ရင်လေးကအမြန်လမ်းမပေါ်မှာတမန်မိုင်းလုံးအတိုင်းဖြည်းဖြည်းမှန်မှန်ပေါင်းနေလာခဲ့ပါတယ်မန္တလေးကနေရန်ကုန်သို့တောရမှာမိုင်းတိုင်အမှတ်တွေကတဖြည်းဖြည်းညွန်နေလာသည်ဖြစ်လျာမိုင်းတိုင်အမှတ်210သို့ရောက်တဲ့အခါအချိန်ကည7နာရီထိုးလို့ပြီဖြစ်ပါတယ်အသက်45နှစ်ရှိပြီဖြစ်တဲ့ကိုတန်းထုကကားကိုအာယုံဆိုင်မောင်းနေနေရသည်ဖြစ်လျာမျိုးလုံးများကဖမ်းပြီးဆက်လာခဲ့တယ်တစ်ချက်တစ်ချက်အိတ်ငိုက်ချင်လာခဲ့တယ်အကိုအိတ်ချင်ပြောတော့โซเทเปม้องมณีเนอันเนี่ยมะเลยลัมเบตเนียทูบิรอตะยีหลอเอ้ยไลลิมะตีดาฮะตู้หยอกจาเอฉีนีมาซูลูอาจารย์ไปไลปาเรตะเจตะเจลูกะง่ายฉินโลเวกอฟฟี่ลิตะขั่วหลอตอกละยินนอเอฉีนเปียดอมาบาเฮ้จมะกอฟฟี่ตะบู้แท้เดซวยจิงโกอะนองค้ามาท้าไลมิเดฉีนาจาดอยัดไลโกจมะซึ้งอยู่ไลเมကိုတန်းထုတ်ကလည်းသူစနေပြောတဲ့အတိုင်းလမ်းဘေးမြေသားညီတဲ့နေရာအရောက်မှာကားကိုလမ်းဘေးကိုခြားရလိုက်ပါတယ်။သူတို့ကားရတဲ့နေရာနဲ့ခလန့်လန့်မှာတိတ်ရင်တချို့ကမိအောင်ကိုမြင်နေရတယ်။အဲ့တော့ကြောင့်လဲကိုတန်းထုတ်ကကားကိုရက်လိုက်ချင်းဖြစ်ပါတယ်။လူပြက်တဲ့နေရာမှာမရက်ချင်ပါ။မတီတာကကားနောက်ခန်းဘက်ကဆွဲချင်းကိုထုတ်ယူနေချိန်အပြိုကြီးမချုပ်ပြုံးကတစကန်ထလာပါတယ်။ဟဲ့တီတာငါဘိုက်နာတာအေးဒီနာအလေးဆုံးလို့ရမလားဟာမမကြီးကလည်းဒီနာတော့မလုပ်ပါနဲ့နေပြီးတော့တူးခေရောက်မှတွေ့လက်ရှာပြီးတူတူသွားကြမယ်လေမချုပ်ပြုံးကိုသူတို့ကမမကြီးလို့သာခေါ်ကြပါတယ်အဲ့ဒီမှာမချုပ်ပြုံးကမအီမလေးမျက်နှာနဲ့ညီမရေငါမရတော့ဘူးအေးမိတ်ဒီနာတို့ကငကြီးကြပြီးတော့မောင်းငါနှစ်ပွဲတော်ဆားလာတာအဲ့ဒါအခုမတီတာတယောက်သဘောပေါက်သွားပြီအဲ့ဒါကြောင့်မချုပ်ပြုံးတို့ညီမကိုလက်နဲ့တမီးပေးပြီးတော့ခြုံတိုးခိုင်းရပါတော့တယ်။မတီတာလည်းကိုတန်းထုတ်တွေကော်ဖီငှက်ပေးကဆွဲချင်းတဲ့ကနေကြံစုံမျိုးပစုံချောက်တို့နဲ့နှက်ထားတဲ့လက်ဖက်ကိုစားနေလိုက်ပါတယ်။လက်ဖက်နံလေးကမွေးနေတော့ကော်ဖီတောက်ပြီးတဲ့ကိုတန်းထုတ်ကပါယူစားတယ်။အဲဒီလိုနဲ့တအောင်ခံကြအလေးဆုံးလာတဲ့မချုပ်ပြုံးတို့ပြန်ရောက်လာပြီးအခုမှပဲဘိုက်ထဲပို့တော့တယ်။နေသားထိန်သားကိုရှိသွားတာပဲဟဲ့။ကဘပါလာသူများကဝဝတုတ်တို့မချုပ်ပြုံးကိုကြည့်ပြီးတော့ကြည်ကြပါလေ။ဒေါ်တန်းတန်းကမကြာခဏပိုက်စားတတ်သူမို့မိတီလာကဝယ်လာတဲ့ကျုပ်ပလာတာကိုအပီပင်ဆွဲလို့နေပါလေ။ဒါကိုမချုပ်ပြုံးကမြင်တော့ပိုက်ကစားတယ်လို့ဖြစ်လာပြန်တယ်။လက်ဖက်နဲ့စားနေကြတဲ့မတီလာတို့လင်မယားကိုကြည့်ပြီးတော့ညီတို့လည်းနားတော့မန္တလေးကယူလာတဲ့ပေါက်စီလေးစားအောင်မယ်။ကော်ဖီပိုသေးရင်တစ်ခွက်လောက်ပေးပါဦး။ခရီးထွက်ရင်တော့ဒီလိုပဲတယောက်တစ်ပေါက်ပါစားတဲ့သူကစားနားတဲ့သူကနား
အိတ်တဲ့သူကအိတ်ပေါ့အခုလဲကားခဏရက်တာနဲ့ကားမပါလာသူတွေကကိုစီကိုစီယူလာကြတဲ့ရိတ်ခါတွေကိုအထုတ်ဖြီကစားတတ်ကြပါတယ်ကားမောင်းနဲ့ကိုသန်းထုတ်ကမချူပြုံးကိုသဘောကျသွားရှိပါသေးတယ်ဗျာယူတော့ပါဒါမှမဝသေးရင်လေနေပြီးတော့ရင်ရနားစခန်းကြရင်မမကြီးကြိုက်ရှောင်းဆဲဝယ်ကြည့်ပါအောင်မယ်ဗျာအဲ့ဒီလိုနဲ့မကြာခဏစားတတ်တဲ့တော်သန်းသန်းဘာသာစာမောဟနိုင်တဲ့မချူပြုံးသူများစားတာမြင်ပဇက်လေးလှုပ်လိုက်ရမှကျင်းလိုက်တဲ့တော်ချင်းတော့တုံးသားအစားအစာမျိုးစုံကိုထုတ်ပြီးတော့အပတရားစားကြပြန်ပါတယ်ညလေးအေးအေးကအမြန်လမ်းမလွင်မြင်ချက်ကြီးကိုဖြတ်သန်းပြီးတော့တတုံတုံဖြူနေပါတော့တယ်ကားဘော်ဒီလိုက်ကိုဖွင့်ပြီးတော့ကားမပါလာသူများကလည်းဂျိုင်ကိုစီဖွင့်ကဝမ်းပူမိကိုအစာစားခြင်းနဲ့ငြိမ်သက်နေကြပါတယ်တမောဒီယာဝတ္ထာမို့သာတော်တော်တယ်အဲ့ဒီတည်းမှာဖုန်ကြီးလူတို့လူသူတော်ဥတည်မြင့်ကတော့ဘာမှမစားပါကားဘော်ကဆင်းပြီးတော့အညောင်းညာပြေစီဖို့လမ်းလျှောက်နေတယ်အစားတော်တွေကစတီးရိုင်းနဲ့ထက်လာတာလည်းပါပါတယ်ပလတ်စတစ်အိတ်နဲ့ထုတ်လာတာလည်းပါတယ်။အစားတော့ပြီးကြတဲ့အခါစားခြင်းစားချင်များကိုပလတ်စတစ်အိတ်နဲ့ဆုပ်ထည့်ပြီးတော့လမ်းမေးသူပြစ်ကြပါလေ။ကားစီယာကိုတန်းထုတ်ကကဲကျွန်တော်လည်းအိတ်ချင်ပြီ။ခင်ဗျားတို့နောက်ကလူတွေလည်းစားလို့တောက်လို့ဝါရင်ခင်းဆက်ရအောင်။မတီလာကဝင်ပြောပြန်ပါလေ။ဒီတစ်ခါ39မိုင်လမ်းကိုဒီတစ်ခါလဲဆက်တဲ့မောင်းပါဆိုတော့အပေါ်ပါလေတစ်ခါလဲတွားထားကြနော်။မတီရာရဲ့တတိပိစကားကြောင့်အပြုံမ၃ယောက်ဖြစ်တဲ့မလဲတန်းနာတိတိတို့ကလမ်းဘေးမောင်ရဲကြရာခြုံတော့ပတ်စီကိုအပေါ်ဆုံမှုထွက်သွားကြပါလေ။အဲ့ဒါကိုဦးတည်မြင့်ကမြင်တော့ကောင်းမလေးတွေတိတ်ပြီးဝိုးဝေးမသွားကြနဲ့တော့ဓမ္မင်းနဲ့အောက်ကိုတရှာကြည့်ကြအောင်။အဲ့ဒီလိုတတိပိလိုက်ပါလေ။ကျန်တဲ့လူကြီးများကတော့ကားနဲ့မင်းမွေးမှာပဲအပေါ်ဆုံကြလေ။အဲ့ဒီလိုနဲ့မကြခင်မှာပဲဖရာဘူးကားလေးကကားပေါ်လူဆုံးတာနဲ့ခီးကိုဆက်လက်ထွက်ခွာခဲ့ပါတော့တယ်ကော်ဖီတော့တစ်ဖက်နဲ့စားထားတဲ့ကိုတန်းထုတ်လေအချင်းစိတ်ကပြေတော့ပြီမို့ကားကိုခတ်တတ်တတ်လေးမောင်းနေလာခဲ့ပါတော့တယ်အဲ့ဒီလိုနဲ့ကားထွက်လာပြီးမိနစ်20လောက်ပဲရှိပါသေးတယ်ကားနောက်ခန်းကဆူဆူညံ့ညံ့အတန်တွေထွက်ပေါ်လာလို့ကိုတန်းထုတ်လည်းကားကိုရတန်လိုက်ရပြန်ပါတယ်လင်မယားနှစ်ယောက်လုံးနောက်ကိုဆင်းကြည့်တော့တေးသေးဆိုတဲ့အတန်23နှစ်ပြည့်အပြုံမကမူမမမရှိနေတာကိုမြင်တွေ့လိုက်ကြရပါတယ်ဝင်ဝင်ပြောရရင်တော့တိတိမှတစီပူကန်နေခြင်းဖြစ်ပါလေ။တဟင်းဟင်းနဲ့လက်သေးကိုကြည့်ကြပအောင်ဆုပ်ပြီးတော့ခြေဆင်းထိုင်ကပါဇက်ကတခုခုကိုပြောလို့ဟန်တူပါလေ။ဟဲ့တိတိ၊တရီထားလေဟဲ့ဘာဖြစ်တာလဲ။မချူပြုံးကတိတိရဲ့ခန္ဓာကိုယ်ကိုလှုပ်ပြီးမေးပါလေ။တိတိကတော့ငူမမှန်နဲ့မျက်လုံးနဲ့မချူပြုံးကိုကြည့်ကဘာတိတိလဲ။ငါတိတိမဟုတ်ဘူး။မချိုပြုံးတယောက်အံ့ဩထိတ်လန့်သွားပါတယ်ဟင်အဲ့ဒီမှာပေးနန်းကတော့ချင်းကဟာကောင်းမလေးမယမ်းလိုက်တာတိတိကအသက်အပြည့်23-24မချိုပြုံးကသူ့အတော်ရွယ်အသက်50ကျော်ပါအဲ့ဒါကြောင့်တော့ချင်းကအဲ့ဒီလိုပြောလိုက်ချင်းဖြစ်ပါတယ်ကိုတင်မြင့်ကလည်းလောကီရေးရတက်ကြွသူမို့တိတိရဲ့ကိုမတစီပုကတ်နေကြောင်းရိတ်စားမိသွားပါတယ်ခုပြောနေတာတေးသေးမဟုတ်ဘူးတေးသေးကိုယ်တွေကိုဝင်ပူးနေတယ်ပရလောကသားကပြောနေတာဗျဖဲဖဲကြုံမေးစမ်းမယ်ကိုတိမင်းကအဲ့ဒီလိုပြောပြီးတော့တေးသေးအင်းကိုတိုးကတ်သွားကဟဲ့နင်းမသူလဲဘာဖြစ်လို့ငါ့တူမှာတေးသေးရဲ့ကိုယ်တွေကိုဝင်ပြီးတော့နှောက်ရနေတာလဲကိုတိမင်းကအဲ့ဒီလိုမေးမြန်းလို့ရှိသေးတယ်နောက်တစ်ယောက်ကပါတစ်စကန်းထလာခဲ့ပါတယ်သူကတော့တန်နာဖြစ်ပါတယ်တနာဆိုရကောင်မလေးကလည်းတီးအီးတင်းအင်းနဲ့ခေါင်းကငှက်ဆိုင်ချကငိုရှိုက်ချင်းပင်ဖြစ်ပါလေ။တနာကတမျိုးတည်တည်လိုရန်လိုဟာမရှိစာလောင်လုံးရီတောင်းခံနေပါလေ။စာလိုက်တာစာလိုက်တာငါကိုတခုခုကြိုးကြစမ်းပါ။ဟင်ခုနကမှစားရတာမဟုတ်ဘူးလား။အဲ့ဒီကဒေါသကြီးနေတဲ့တိတိကအတန်အော်အော်ကြီးနဲ့ဝင်ပြောပါလေ။အဲ့ဒါနင်တို့စားကြတာလေငါတို့ကိုဘာများချကျွေးလို့တော့တေးသေးရဲ့အတန်းကသူ့မရဲ့မူနာတန်မဟုတ်ယောက်ျားတန်အော်အော်ကြီးဆိုတော့ဘေးနားကလူတွေထိတ်လန့်ကြောက်ရွံ့ကုန်ကြပါလေမကြပါကားဝါကနေမချုပ်ပြုံးတို့ညီမရဲ့တော်ချင်းတို့တွေမ
ဝယုံသုံးကားဆင်ပြေကြပါလေ။ကားပေါ်မှာအခုဆိုရင်တော့ဥတီမြင့်နဲ့တဆေပူကန်နေရတဲ့တိတိရဲ့တန်လာရဲ့ဒူဘော်လမ်းတစ်ခုပိုက်ထားပြီးတော့ခေါင်းမောက်တွေအိမ်နေတဲ့မတ်လက်ရဲပဲခြံခဲ့ပါတော့တယ်။အိမ်နေတဲ့မတ်လက်ရဲစပင်တွေကဖို့ရပါရအခုဆိုမတ်လက်လေခေါင်းထောင်ထားလာပြီ။မတ်လက်ထံကနေမပိမသနိုင်တဲ့စကလုံးများထွက်ပေါ်နေပါလေ။အတန်ကလည်းမတ်လက်ရဲ့အတန်မဟုတ်ကဝဝဲလေတံဖြစ်ပါလေ ဦးဒီမင်းကအဲ့ဒီသုံးယောက်နဲ့အနေငယ်လမ်းတော့အောင်နောက်ဆုံးပေးလိုက်ပြီနင်းတို့ဘာလို့ကျင်းတော့အခုလိုနောက်ဆက်နေရတာလဲဟဲကောနင်းကဘာလဲဆရာရောင်ရောင်ဘာရောင်ရောင်လာမလုံနဲ့နင်းကိုဘာအသေးသက်ပြစ်လိုက်မယ်ဒီတခါရည်တန်းနဲ့တူအတန်ကပို့ပြီးကျဲပါလေတေးသေးရဲ့ထန်းကနေထွက်ပေါ်လာခြင်းဖြစ်တယ်ဦးဒီမင်းကသူဖေးအိတ်ထဲကစိတ်နေချစိတ်ပတိကိုယူကအဲ့ဒီသုံးယောက်ဘက်ကိုထောင်ပြလိုက်ပြီနင်းတို့ကိုမြေတားနဲ့မေးလို့မရရင်တော့ဒီမှာမြင်လားသူတော်စင်သူတော်မြတ်တို့ရဲ့တိမ်ဝင်စိတ်ပတိခေါင်းကနေဆွတ်ချလိုက်မယ်ငါ့ကိုဘာမှနေလဲအဲ့ဒီအခါတေးသေးတယောက်အတန်တိမ်ဝင်သွားပြီးတော့ခုနကလိုထောသာတန်နဲ့မဟုတ်တော့ပဲသနားစပွဲအမှုရာနဲ့အမလေးအမလေးမလုပ်ပါနဲ့ဆရာရေကျွန်တော်တို့ကြောက်လွန်းလို့ပါအဲ့ဒီလိုပြောပြီးတော့ခေါင်းကိုငုံချပြလိုက်ပါလေ။ဥတည်မြင်လဲစိတ်အားထက်သွားပြီ။ဒါဆိုရင်နင်တို့ဘာလို့ခြင်းလဲ။ငါ့ကိုပြော။ကုသိုလ်အမြတ်တမ်းရခြင်းလို့လှုပ်တာလား။အစားစားခြင်းလို့လှုပ်တာလား။နင်တို့လိုရာကိုငါဖြည့်ဆည်းပေးခဲ့မယ်။ငါတို့ကိုအေးအေးချမ်းချမ်းသွားခွင့်ပြုပါ။မဟုတ်လို့ကတော့ဒီသေဝင်ပရိနဲ့နင်တို့ကိုရိုက်ပစ်မယ်။အဲ့ဒီချိန်မှာပဲခေကနေရေတန်းကခေါင်းကိုငုံချိုးထားတဲ့တေးသေးထန်ကနေထွက်ပေါ်လာခဲ့ပါလေ။တေးတေးတယောက်တဖြည်းဖြည်းခေါင်းကိုမော့လာပြီဟဲ့ကောငါကနှင်းကိုကြောက်မှထင်းနေတာလားငါကြောက်ရင်နင်းဒီလိုဖျက်ချောက်မှန်မှန်ငါသိသားလှုပ်ကြည့်လေနင်းသိမ်ဝင်ပြီဘယ်တော့ဆွမ်းလဲဆိုတာကြည့်တာပေါ့ဥတည်မင်းတယောက်အံ့ဩသွားပါလေအဲ့ဒီလိုနဲ့ဥတည်မင်းကဒီတရေမကိုဖျက်သာရုပ်ပြီးနင်းလေမလို့အကြံရလို့ပေကြီးစတဲ့တော့ကိုအတန်ချင်ချင်းနဲ့ရုပ်ဖတ်ပါတော့တယ်ကအောင်ရောက်နေရတဲ့မချိုပြုံးတို့တော့ချင်းတို့ပြင်းပြင်းဝင်းတို့ကလည်းကာဗီနာကနေသူတို့ရသည်မြတ်ကိုရုတ်ဖတ်ပေးကြပါလိမ့်။တဆေပူးနေတဲ့သူတို့ကပေးဆော့ရုပ်ပြီးဆိုကြတဲ့ကမူပြတ်သွားကြလေ။ကောင်းတလို့လို့ကိုတခါခါဖြစ်ကုန်ကြပါလိမ့်။မယုတ်နဲ့မယုတ်နဲ့အဲ့လိုတွေမယုတ်ကြနဲ့။အတန်ကြီးကကာနဘေးကိုတုံ့ပြန်သွားတယ်။တစက်ထဲသေးသေးကစက္ကနဲခုံတာကဥတည်မြင့်ရဲ့လက်ဝင်းကိုအတင်းညှစ်ပါတော့တယ်။ဦးတင်မြတ်ခင်ဗျာပရိသတ်မရနိုင်သူလည်းပင်ကိုဖြစ်ညစ်နေတဲ့တိတိရဲ့လက်နှစ်ဖက်ကိုအတင်းဖယ်ရှားနေရပါတယ်အဲဒီကကိုတန်းထုတ်ကမနေသားတော့ပဲဦးတင်မြင့်ကိုလည်းပင်ညစ်နေတဲ့တိတိကိုဝင်ဆွဲရပါတော့တယ်လိုက်ရကားရဲ့နောက်ခန်းမှာအကုံဝယုံသုံးကဖြစ်ကုန်ကြတယ်ဘေးကမိမကြီးတွေကလည်းမလောက်ပါနဲ့လို့သာအော်ဟစ်တိုင်းမြကြပါတယ်တိတိရဲ့လက်ကနေလွတ်တဲ့အခါဦးတင်မြတ်မှာချောင်းတို့ဟိုဆိုးရင်းနဲ့မောနေရှာပါတယ်ကောကတန်နာနဲ့မလဲမလဲတောင်းညံကုန်ပါတော့တယ်ကာမူကန်တန်နိုင်ကိုသူတို့ကောင်းနေတဲ့ဒရုံဒုံတိုက်နေကြလေနာချင်ဟန်လည်းမတူတော်တော်လေးကြာလာရင်တော့သွေးထက်တန်ရုံဖြစ်လာလိမ့်မှာဖြစ်တယ်မချော်ပြောနဲ့တော့ချင်းကထိုနေရာကိုအဲ့ဒီလိုမလောက်ကြရဲဝင်ဆွဲတော်လေဆွဲလို့မနိုင်ပါကောင်မလေးနေရာမှာအလုံးကိုတန်ကြပါလေအဆွဲမခံကြထိုနေရာကိုတွန်းလွတ်လိုက်ကြပါလေကာဘောပါလာသူတို့မှာတဆေပူခံရသူတို့ကိုဘလို့ကူညီရမှမသိတော့ဒီလိုဆိုရင်တဆေပူခံရတဲ့ကောင်မလေးတော့ရဲ့ကံကြမ္မာမှာတိုးဝင်စရာပဲမရှိတော့ပါတိုးတော်လေအဲ့ဒီလိုဖြစ်နေစဉ်သူတို့ကားနီးကိုသာသနာလန်ထောင်လာတဲ့အဖြူအောင်ကားစီးထိုးဆိုင်လာခဲ့ပါလေလန်ကြည့်လိုက်တော့သာသနာဝေပုံလာကျောင်းတိုင်းမန္တလေးမြို့လိုကားမှမှာစတေကာကတ်ထားတာကိုတွေ့လိုက်ကြရပါလေကားဝကနဲ့ကားဒရိုင်ဘာနဲ့အတူဖုန်ကြီးတစ်ပါးနဲ့ဦးစင်းတစ်ပါးဆင်းလာကြပါလေဘာဖြစ်တာလဲ။ဘာကူညီရမလဲတကားကြီး။အဲ့ဒီလိုမေးပါလေ။ကြိုကြော်ချော်ထားတဲ့ကဆရာတော်ကဦးစင်းကိုကားထဲကနေပေးရယူခဲ့ဖို့မှားလိုက်ပြီးလိုက်ထွက်ကားအနည်းကိုသွားပြီးတော့ကြည်ပါလေ။ဆရာတော်ကအချင်းနေကိုတုံ့တန်ပြီးတဲ့ကဦးစင်းကမ်းပေးတဲ့ပေးရည်နဲ့တစေပူကနေသူဘော်ကိုပတ်ဖြန်းပေးပါလေ။ဆရာတော်ရဲ့ပါဇက်ကတူဖွားဖွားနဲ့ကားတော်တို့ကိုလည်းရှုပ်ဖတ်နေတာကိုသတိထားမိကြလေ။အဲဒီကတန်နာနဲ့မက်လက်မှာ
အရင်လက်ချသွားပြီးနှိမ့်သက်သွားပါတယ်ဒေါသကြီးနေတဲ့တိတိမှာဆရာတော်ကိုအယုံနဲ့တားလိုင်းလာတဲ့အစဲများနဲ့ရင်းရင်တည်တည်ဆဲရည်နေစေဖြစ်ပါတယ်ဆရာတော်ကအပြုံးမပြတ်သူ့လက်ကစေဝရီနဲ့တည်တည်ရဲ့ခေါင်းပေါ်ကနေဆွချလိုက်တယ်တည်တည်တယောက်ထိုခါမှအစဲရသွားပြီးတော့အမလေးအမလေးပူလိုက်တာပူလိုက်တာကြောက်ပါပြီငါကိုလှုပ်ပေးပါတော့ငါလည်းပဲငါစေဝရီကိုချုပ်ပေးပါတော့အဲ့ဒီလိုထက်ကထက်ကအော်ဟစ်နေပါတော့တယ်သူမရဲ့ကိုယ်ကိုလည်းတဖုံးဖုံးနဲ့ထူရိုက်နေပါတယ်ဆရာတော်ကနင်းကဘာတူလဲဘာဖြစ်လို့ဒီစကားမလေးကိုဒုက္ခပေးနေတာလဲအမလေးပြောပါမယ်ဖုန်းကြီးရဲ့ကျုပ်လည်းပင်ကစေပတိကိုသာအမြန်ဖြုတ်ပေးပါတော့ကျုပ်တို့ကိုလို့မိတောက်တော့မယ်ဗျာအမြန်ချုပ်ပေးစမ်းပါဆရာတော်ကလည်းအေးလူလူပင်စေပတိကိုချုပ်ယူလိုက်ပြီးလက်မပြန်ပတ်ထားတယ်ကျုပ်တို့ကသူတို့ကားရံနာပြီးထမင်းစားကြတဲ့အနာကထိမ်းမဲမှာအမိတဟဲဖြူပြီးတော့နေကြတဲ့သစီတွေပါသူတို့စီကထမင်းဟင်းနဲ့နေရပြီးစားလောင်လုံးလို့သူတို့နောက်ကိုဘယ်လိုလိုက်ရမလဲကြံနေတော့ဒီမင်းကလေး၃ယောက်ကကျုပ်တို့ရှိတဲ့အပင်အောက်မှာအပေါ်လောဆွန်းကြပါတယ်အဲ့ဒီမှာသူတို့၃ယောက်နောက်ကနေလိုက်လာပြီးတော့ပူကက်မိကြပါတယ်အခုပြန်ထွက်ပေးပါတော့မယ်အဲ့ဒီမှာဥတည်မင်းကဆရာတော်ကိုဝင်းလျှောက်ပါတယ်သူတို့လိမ့်နေတာပါဖေ။တပည့်တော်ကသူတို့ကိုအစလိုသလားကုသိုလ်အများလိုချင်သလားမေးပါလေ။ဒါကိုပြန်မဖြေဘဲနဲ့ကားပေါ်ကမင်းကလေး၃ယောက်ကိုအသက်သေးတဲ့အထိလောက်ချင်ကြပါလေ။မယုံရင်ကလေးမလေးတွေရဲ့နှစ်ဖူးကိုကြည့်ပါဖေ။တန်တိုင်းနဲ့ဆောင်းထားတဲ့တန်ရောက်တွေရှိပါလေဖေ။ဆရာတော်ကပူကက်နေစေဖြစ်တဲ့တေးသေးကိုလှမ်းကြည့်ပါလေ။တဆေကလိမ်ဝင့်ဟန်မတူ။မှန်ပါလေ။ကျုပ်တို့မိုက်မိပါလေ။အဲ့ဒီ၃ယောက်နဲ့လူသားလဲချင်လို့ကြံမိတာပါအဲ့ဒီခါမချူပြုံးတို့ဒေါ်ချင်တို့မှအကုန်ဖျားတာကုန်ကြပါလေအသေးလောက်တာဆိုတာတိတာထင်ရှားလိမ့်ပြီဆရာတော်ကလည်းနောက်နောက်အဲ့ဒီလိုအကုသိုလ်ကိုဆက်မလုပ်ဖို့ဆုံးမပြီးတိတိရဲ့ကိုကနေထွက်တော့ရန်အမိန်ပေးလိုက်ပါလေအဲ့ဒီနောက်တိတိမှဝါတစ်ချက်တန်းဝင်ရင်းနဲ့ဝုန်းကနေလဲကျသွားပါတော့တယ်ဆရာတော်ကတဆေတွေထွက်တော့တဲ့အခါကားရှိကန်းကိုတစ်ချက်လှမ်းချပြီးကားရှိကန်းနေကကလေးလေးကတကားတို့ခေါ်လာခဲ့တာလားအင်းသူဘာလို့တကားတို့ကန်ကောင်းနေမှန်းဗျာရှင်ဆရာတော်ကစမိန်ပါလေဟုတ်တယ်ဒီမရောက်ခင်တပြားလောက်အလုပ်ကလေးကအဲ့ဒီကလေးကဖုန်းကြီးတို့ကားကိုလန်းတားနေလို့အချိန်ချော့ပြီးမောင်းလာရင်အခုလိုကူညီခွင့်ရတာပါကဲကဲကလေးမလေးတွေနိုးလာရင်ဟောဒီပေးရည်လေးပဲတိုက်လိုက်အားလုံးကောင်းသွားပါလိမ့်မယ်ဖုန်းကြီးတို့လည်းခီးဆက်တော့မယ်ဖုန်းကြီးကအဲ့ဒီလိုနှုတ်ဆက်ပြီးကားပေါ်တက်ကားထွက်သွားပါလေ။ကိုတန်းထွန်းနဲ့မသိတာလေတယောက်မျက်နှာတယောက်ကြည့်လိုက်ကားချီကန်းကိုလှမ်းကြည့်လိုက်နေ။ငါတို့သားလေးကငါတို့ကိုကူညီနေတာပါလား။အဲ့ဒီလိုတွေးလိုက်မိကြပါတော့တယ်ခင်ဗျာ။ဟုတ်ကဲ့ပါပရိသတ်တို့ခင်ဗျာ။စာရေးဆရာပီပီမန္တလေးရဲ့စိတ်ဝင်စားဖွယ်ဖြစ်ရမယ့်ဇလန်းကောင်းလေးတစ်ပုဒ်ကတော့ဒီနေရာမှာပဲပြီးဆုံးလို့တော့ခဲ့ပါပြီခင်ဗျာ။အဆုံးထိလိုက်ပါနားဆင်ပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရယ်ခင်ဗျာ။ဇာရေးဆရာပီပီမန္တလေးကိုလည်းကျေးဇူးအထူးတင်ရှိပါရယ်ခင်ဗျာ။